အားလုံးပဲမင်္ဂလာပါခင်ဗျာ UK Match တရဲ့ Facebook နဲ့ YouTube Channel ကကြိုဆိုပါရစေ Champions Spirit တို့အားလုံးလည်းမင်္ဂလာပါကျွန်တော်အခုတင်ဆက်ပေးမယ့်အကြောင်းအရာက Liverpool အသင်းနှစ်ပြတ်ဖြစ်လာဖို့အတွက်ရေးပန်းစားနေတဲ့ဒီ Netherlands လူမျိုးနှစ်ပြတ် Anfield နဲ့ပတ်သက်ပြီးတော့သုံးသပ်သွားမှာဖြစ်ပါတယ်ဆိုတော့ဒီ Anfield ဆိုတဲ့နာမည်ကဘောလုံးပရိသတ်တွေနဲ့အရင်တော့ရင်းနှီးမှာမဟုတ်ဘူးဒါပေမဲ့ဘောလုံးပွဲတွေအများကြီးကြည့်တယ်ဘောလုံးပွဲတွေလေ့လာတယ်ဟိုအချိန်ပေးတဲ့သူတွေပေါ့နော်အချိန်ဘောလုံးနဲ့ပတ်သက်ပြီးအရင်အချိန်ပေးတဲ့သူတွေကတော့ဒီဖန်တို့အသင်းနဲ့အတူဒီနှစ်ပြတ်ကိုတွဲပြီးတော့မြင်ကြတယ်ဒီအဓိကအဖြစ် Anfield ဟာဒီ modern football လို့ခေါ်တဲ့ဒီဘက်ခေတ်ဘောလုံးပေါ့နော်ဒီ modern football လို့ခေါ်တဲ့ဒီ tension game ပြီးတော့ pressing game ဆိုတော့ဒါတွေနဲ့ပတ်သက်ပြီးတော့ဒီနာမည်ကြီးတဲ့နှစ်ပြတ်တယောက်လို့ပဲပြောရမယ်သူရဲ့ဟိုဘယ်လိုခေါ်မလဲ coaching style နဲ့ methods တွေကPep Guardiola ကိုအများကြီးနမူနာယူထားတယ်ဥမာပြုထားတယ်ပြီးတော့ Mikel Arteta တို့တော့ Deserve တို့ဒီနည်းပြတွေနဲ့လည်းဒီဆင်တယ်လို့ပြောကြတယ် game ရဲ့တီဆော့ပုံကိုကြည့်ရင်သူ့ game ရဲ့တီဆော့ပုံသူ့ရဲ့ approach သူ့ရဲ့ philosophy က high energy ဖြစ်တယ် attacking football ဖြစ်တယ်ပြီးတော့ဒီခံစစ်နဲ့ပတ်သက်ရင်ပြိုင်ဘက်အသင်းရဲ့လှူရှားမှုပြိုင်ဘက်အသင်းရဲ့ဒီချက်ကမှုနေလန်းနေဖို့အသေးစိတ်စနစ်တကျခုခံတက်တဲ့နိပြတူအဖြစ်နာမည်ကြီးတယ်ဆိုတော့ဒါကတော့ဒီအပေါ်ရံပေါ့နော်အကြမ်းမင်းပြောတာအသေးစိတ်ပြောမယ်ဆိုရင်သူ့ရဲ့ coaching style သူ့ရဲ့ philosophy ဟာတကယ် Pep Guardiola ရဲ့ possession based football နဲ့ the pressing ကို ben အဓိကနမူနာယူထားတယ် Guardiola ရဲ့ influence သူ့ဆောင်အများကြီးရှိတယ်သူ့ရဲ့ဒီ training sessions တွေကအရန်ကို specific ဖြစ်တယ်အရင်လဲ intense ဖြစ်တယ်ဆိုလိုတာကအသေးစိတ်ကြတယ်ပြီးတော့ဟိုဘယ်လိုခေါ်မလဲဆိုတော့စင်ခွန်မှုပြင်းထန်တယ်ကျွန်တော်တို့ Rondo Drake ဆိုတာကဒါဘောလုံး club တွေရဲ့လေ့ကျင့်ခန်းအစီအစဉ်မှာမပါပါဖြစ်ပေါ့ကျွန်တော်တို့မြန်မာလိုဆိုရင်တော့ကျွန်တော်တို့ဒီရက်ွက်ထဲမှာသို့မဟုတ်ကျွန်တော်တို့မြန်မာတွေနားလည်ထားတဲ့ခွေးယူမောင်းကြီးပေါ့ဒီ Rondo Drake ကိုသူက modify လုပ်ထားတယ်ဘယ်လိုလုပ်လဲဆိုတော့ကျွန်တော်တို့ဒီခွေးယူမောင်းတဲ့အခါကျတော့ဥမာကျွန်တော်ကသို့မဟုတ်ထားပါတော့ကျွန်တော်ဒီတလောကဒီ Paris Saint-Germain အသင်းရဲ့ Ronaldo Drey ကိုကျွန်တော်တို့ကြည့်လိုက်ရတယ် Ramos ရယ် Neymar ရယ် Messi ရယ်အဲပြီးတော့ Kylian Mbappe ရယ် Hakimi ကဒီလိုက်ပြီးတော့လူရတယ်ခွေးယူပေါ့ဆိုတော့ဒီညမှာဒီ Neymar နဲ့ Messi နဲ့အပြန်အလှန်ပေးမယ်ဟာလားဒီ Kylian Mbappe နဲ့ Ramos နဲ့ Ramos နဲ့ Messi နဲ့အပြန်အလှန်ပေးမယ်ဒါကကျွန်တော်တို့နားလေတဲ့ Ronaldo Drey အဲဆောက်ကကျွန်တော်သူ training session တွေမှာအဲ့ဒါကိုလုံးဝခွင့်မပြုဘူးဘောလုံးကိုတစ်ချက်ပဲထိန်ရမယ်ကို့ကိုပေးတဲ့သူစီဘယ်တော့မှပြန်မပေးရဘူးပြီးတော့အဲ့ဒီဘောလုံးဟာဒူးအမြင်တစ်ဘယ်တော့မှမမြင်ရဘူးအဲ့ဒီသုံးချက်ကြားထဲမှာဒီ drains တွေကိုလောက်တာအဲ့ဒီနေရာမှာအရန်လဲ committed ဖြစ်တယ်တခါလေကျတော့ကစားသမား6ယောက်ကို42 9ယောက်ကို52ပေါ့လေအဲတခါတလေကျတော့ဒီဟိုကစားသမားတွေအများကြီးနဲ့ဥမာဒီ6ယောက်လောက်နဲ့53အဲ့ဒီအနေထားတွေမှာအများတန်းဒီသူ့ရဲ့ training session တွေမှာခွေးမောင်းတာကိုအရန်အလေးနဲ့ထားတာကိုတွေ့ရတယ်ဆိုတော့ဒီအချက်ကဒီကစားသမားတွေရဲ့အလိုအလျောက်တုံ့ပြန်မှုကိုပို့ပြီးတော့အားကောင်းလာစေမယ်လို့ဒီ slot ကယူဆတယ်ဆိုတော့ဒါတစ်ချက်ပေါ့ဆိုတော့အောင်မြင်မှုနဲ့ပတ်သက်ရင်ကျွန်တော်အရန်ကြီးတော့ကြည်ကြည်မမရှိဘူးဒါပေမဲ့ထူးခြားတယ်လို့ပြောလို့ရတယ် final အသင်ကအခုကျွန်တော်တို့ဒီ 21st century မှာဒီ Netherlands အမှတ်ပေး Champions League ကိုနှစ်ကြိမ်ပဲယူဘူးတယ်သူကတစ်ကြိမ်ယူပေးခဲ့တယ်ပြီးတော့ဒီ Dutch Cup ကိုလည်းသူပြေးခဲ့တယ်ပြီးတော့ Europa League မှာဆိုလဲ fan အသင်းဟာဒီအတိုင်းအတာတစ်ခုအထိကျွန်တော်တို့မြင်ခဲ့ရတယ်ပေါ့ဆိုတော့အရင်ကြီးပါတဲ့အောင်မြင်မှုဥပမာအားဖြင့်ဆိုရင်ဒီ Erik ten Hag Netherlands မှာအောင်မြင်ခဲ့တဲ့အောင်မြင်မှုမျိုးတော့မဟုတ်သေးဘူးဒါပေမဲ့မတူတာကဘာလဲဆိုတော့ Erik ten Hag ရဲ့ IS အသင်းက Ten Hag ရှိသည်ဖြစ်စေမရှိသည်ဖြစ်စေ Ten Hag မတိုင်ခင်ကလည်းဒီIS နဲ့ PSV Eindhoven နှစ်သင်းကအောင်မြင်မှုတွေအများကြီးယူနေကြအသင်း fan တို့အသင်းကဒီအသင်းတွေကို financially အရာဖြစ်စေပြီးတော့ဒီ tradition အရာဖြစ်စေဘယ်အပိုင်းမှာမရှင်းနိုင်တဲ့ဒီဘောလုံးနဲ့ပတ်သက်ပြီးတော့ဘယ်အပိုင်းမှာမရှင်းနိုင်တဲ့အသင်းတစ်သင်းဒါပေမဲ့သူ့အသင်းဟာဒီ slot တစ်ထပ်မှာဒီဟိုနဲ့ဒီကျွန်တော်တို့မြင်ရပါတယ်ဒီ IS တို့ Eindhoven တို့ယုံကြရတဲ့ဟာမျိုးတွေ IS တို့တော်တော်လေးယုံကြရတဲ့အနေအထားမျိုးတွေအဲသူကဒီအသင်းတွေကိုကြော်ပြီးတော့အောင်မြင်မှုတွေရယူပေးနိုင်ခဲ့တယ်ပေါ့အဲ့ဒီအချက်ကဒါထိတွေ့စရာကောင်းတယ်အဲ့တော့ဒီလိုမျိုးကစားတဲ့အခါမှာလဲနောက်တစ်ချက်ကပါလဲဆို IS ရဲ့ tradition ဆိုအားလုံးသိတယ်
position football နဲ့ပြီးတော့တကယ်အရေးအသွေးမြင့်ကျယ်ပွင့်နေဟာခစ်တိုင်းမှာအများကြီးထွက်ပေါ်တာအဖန်တို့ကြတော့အဲ့လိုမဟုတ်ဘူးတကယ် boring game ကိုကစားတယ် defensive game ကိုကစားတယ်အဲ့အသွေးမျိုးကိုသူ transform လုပ်ခဲ့တော့ကျွန်တော်တို့တွေ့ရတယ်အဲနောက်တစ်ခုသူ့ရဲ့ game နေမှာသူ့ရဲ့ဒီပုံမှန်အားဖြင့်ဒီဘယ်လိုခေါ်မလဲဆိုတော့ training session နေမှာပေါ့သူ့ရဲ့ training session နေမှာသူကဒီ demonstrate လုပ်တဲ့ gameplay တွေနဲ့ demonstrate လုပ်တဲ့အချင်းချင်းနဲ့လူခွဲကန်ကြတယ်အဲ့လိုခွဲကန်တဲ့အခါတိုင်းမှာကျွန်တော်တို့ tradition အားဖြင့် 11 versus 11ဆိုပြီးအသင်းနှစ်သင်းကန်ကြတယ်ပေါ့ဒါပေမဲ့သူကဒီအဲ့ဒီအချက် 11 versus 11 game တွေကို training game တွေကိုလုံးဝရှောင်ကျင်တယ် smaller space လေးတွေနဲ့ကစားတယ်ပြီးတော့ဒီ injury တွေကို short ချဖို့အတွက်လုပ်တယ်သူ philosophy ကဘာလဲဆိုတော့ဒီဘယ်လိုခေါ်မလဲ defend by attacking ဆိုတာကသူ့ရဲ့ပုံစံပဲပြီးတော့ဒီ club ရဲ့ present style နဲ့လည်းအဲ့ဒီချက်ကတွားပြီးတော့ kait နေတယ်တိုက်စစ်ကစားသမားတွေကပထမဆုံးခံစစ် line ပဲဒါကဒီဘက်ခင်မာက modern football မှာကအဲ့လိုမျိုးလုပ်ကြပါတယ်ဒါပေမဲ့သူကတကယ်ကိုအဲ့ဒီအချက်ကိုအရင်အလေးနဲ့ထားပြီးတော့လုပ်တော့ကျွန်တော်တို့မြင်ရတယ်သူ့ရဲ့ကစားသမားတွေကိုဒီဘယ်လိုခေါ်မလဲလက်ကျင်ပေးတဲ့အခါမှာသူ့ကစားသမားတွေနဲ့ tactics ဆွေးနွေးတဲ့အခါမှာဒီ slot ကျွန်တော်ကြားဘူးတာပေါ့နော်ကျွန်တော်ကြားဘူးတာကဘာလဲဆိုတော့ Chelsea နဲ့ Manchester City တို့ Champions League final အဲ့ဒီ Champions League final ကိုဖွင့်ပြီးတော့ကစားသမားတွေနဲ့အပြန်အလှန်ဆွေးနွေးကြတယ်ဒီလောက်နှစ်သင်းသလုံးမှာတိုက်စစ်ကျယ်ပွင့်နေကစားသမားတွေအများကြီးပါပါလျက်နဲ့အဲ့ဒီပွဲဟာဘာကြောင့်တကူပဲတွန်းရတယ်လဲဆိုတဲ့အဟာနဲ့ပတ်သက်ပြီးတော့ကစားသမားတွေနဲ့သူဆွေးနေတယ်အဓိကသူပါကိုပြောချင်တာလဲဆိုတော့ဘလောက်ပဲကျယ်ပွင့်ကစားသမားတွေပဲဖြစ်ဖြစ်အသင်းရဲ့ခံစစ်အလုပ်မှာဝင်ကူကိုကူညီရမယ်တိုက်စစ်ကစားသမားတွေဟာ defend အလုပ်ကိုအရင်ဆုံးလုပ်ရမယ်ပြီးတော့တခါဒီ follow up အမြဲတမ်းပြန်လိုက်ပေးရမယ်အဲပြီးတော့ဒီ ball stealing ကိုလုပ်နိုင်ရမယ်โอ้ใหญ่แม้กะซ้าตะมาฤกูโกไลน์โกจ่อตัวได้หมดบอลลงก็ดิเพรสซิ่งลงได้โกไลน์โกจ่อตัวได้ไอ้จ่อตัวได้อาคาจังเบร้อมมาไอ้แจงได้ตอนยัดไม่ดีเว้ยเนี่ยอาชีก็นี่ภิโรเมียนไหนชั่นไหนลูโลไม่ได้อนาคตนี่ภิโรบอลลงโกตั้วโคลูออกมาดาตุ้ยะปုံซันนี่สรุปโหแฟนุก็เราโหยังออมเนียนได้อะเทนตะเทนเราเลยไม่รู้ภิโรดิแอนสล็อตโกไรก็เลยยังออมเนียนนี่ภิโรดูรอไม่รู้だแม้กัวริโอลาอินฟลูเอนซ์ไทม์อยู่ตุ๊สิมาชื่อเมคิลอาร์เทต้าရောဘတ်တိုဒီဇာဗီရိုနဲ့ဒီပုံစံချင်းဆင်တယ်လို့ပြောကြတယ်လီဗာပူးနိပြကလပ်နဲ့ကတော့ present game မှာသွားဆင်ပေမဲ့ဒီဘက်ဒီရွန်ဒိုဒရိတ်ကို modify လုပ်ထားတဲ့အပိုင်းနေဆိုရင်အသိပ်ပြီးတော့မတူဘူးဆိုတော့အောင်မြင်မယ်မအောင်မြင်ဘူးဆိုတာကကျွန်တော်တို့ပြောလို့မရဘူးသူသာလီဗာပူးနိပြဖြစ်လာခဲ့မှဆိုရင်ဒါပေမဲ့ဟိုတခုရှိတာကလီဗာပူးအသင်းဟာရှာဗီအလွန်ဆိုEmoren ပြီးတော့ Anslot ဒီနီးပြသုံးကိုကြည့်ကြပြန် Liverpool အသင်းကနံပါတ်1လူငယ်နီးပြနဲ့ပဲသွားခြင်းလဲဆိုတော့ကျွန်တော်တို့ကောက်ချက်ချလို့ရတယ်နောက်နံပါတ်2အချက်ပေါ့เนาะဒါပြိတ္တတွေလည်းဟိုတချို့လည်းသိကြပါလိမ့်မယ် Tottenham Hotspur အသင်းကအခု Ange Postecoglou ကိုနီးပြအဖြစ်မခန့်ခင်မှာသူတို့ရဲ့ first option ပေါ့ပထမဆုံးချဉ်းကပ်ခဲ့တာက Anslot ဒါပေမဲ့ Anslot ကအန်ဝေါ်စရာပဲ Spurs ကိုသူညှင်းဆန်ပြီးတော့ final မှာသူဆက်နေပြီးတော့သုံးဖြတ်ခဲ့တယ်အခုတခါ Liverpool အသင်း Liverpool အသင်းကတော့လိုက်လာပြီသူ့ရဲ့သဘောထားကိုကျွန်တော်တို့မသိရသေးဘူးဒီတရားဝင်ကမ်းလှမ်းမှုလုပ်ပြီးပြီဆိုတော့သိရတယ် Liverpool ကပထမဆုံးကမ်းလှမ်းမှုကိုညှင်းပယ်ထားတယ်လို့ဆိုတယ်ဟော Euro 7000လောက်ဒီသုံးရမယ်လို့ကြော်ကြီးပေးရမယ်လို့လည်းသိရတယ်တကယ်လို့သာဒီ Liverpool အသင်းနည်းပြဖြစ်လာမယ်ဆိုရင်သူ့မှာစိုးရိမ်စရာတစ်ချက်ရှိတယ်သူကဘယ်တော့မှ English ball လုံးနဲ့မရင်းနှီးခဲ့ဘူးမနှိစက်ခဲ့ဘူးEnglish ball လုံးမှာမကစားခဲ့ဘူး English ball လုံးမှာနှိပြမလုပ်ဘူးအဲ့ဒီအတွေ့အကြုံရှိရဲ Eric Ten Hag ကိုယ်တိုင်လည်းဒီ English ball လုံးမှာ ਨੇ ရုံးကန်နေရသလိုပေါ့ဆိုတော့ဒီ Anslot ကရောဒီ Liverpool ကိုတကယ်ရောက်လာမလားရောက်လာခဲ့ရင်အောင်မြင်မှုတွေယူနိုင်မလားသူ့ရဲ့ဒီ playing style က Liverpool နဲ့စုဖြစ်မလား Premier League နဲ့စုဖြစ်မလားပြီးတော့တခါဒီ Klopp ရဲ့ဒီဖောက်ခဲ့တဲ့အရာတွေကိုဆက်ပြီးတော့ develop ဖြစ်အောင်လုပ်နိုင်မလားဒါတွေကအားလုံးကတော့ကျွန်တော်တို့ဆက်ပြီးတော့စောင့်ကြည့်အောင်မယ်ဟိုပါမရမတိရသည်ဟိုတရားဝင်နှိပြလည်းဖြစ်မလာသေးဘူးဟိုသူ့အကြောင်းကိုကြိုးပြီးတော့မိတ်ဆက်ထားတယ်သဘောဆိုတော့ဒါကတော့ဒီ Anslot နဲ့ပတ်သက်ပြီးတော့ဒါပြိသက်တွေကိုဟိုတိတိတိထိုက်မယ်လို့ထင်တာလေးတွေကိုဒါရှင်းပြပေးခဲ့တာဖြစ်ပါတယ်ကြည့်ပြအားပေးခဲ့ကြတယ်ယိုကမတ်ဒီပြိသက်အားလုံးကိုကျေးဇူးတင်ကြောင်းပြောကြားရတဲ့အဆုံးသတ်လိုက်ပါတယ်ခင်ဗျာ